ပါ Freeza Sharing Page ကနေကြိုဆိုပါရယ် Freeza ကဒီနေ့အချောင်းမှာ Freeza ယူထားတဲ့ Food Technology ဆိုတဲ့ Media ကနေပြီးတော့သူတို့သင်ထားတဲ့ Lecture ကတော့ဒီ Wine လုပ်တဲ့အကြောင်းနေနောက် Kimchi လိုမျိုးပေါ့နော်အချင်းစိမ်းပြီးတော့လုပ်တဲ့အဲဒီအပိုင်းနေမှာပေါ့နော်အဲဘယ်လိုမျိုးလုပ်ရတယ်ပေါ့နော်ဒါမျိုးနဲ့ပတ်သက်တဲ့ဟာတွေကိုသင်ထားတာဖြစ်ပြီးတော့အခုလက်ရှိအဲ Freeza တို့ကို Lab ခန်းထဲမှာလက်တွေ့အနေနဲ့ပေါ့နော် Kimchi စိမ်းတဲ့ဟာကိုလုပ်ရတယ်ပေါ့အဲ့တော့ Freeza ကတော့ group အနေနဲ့တကယ်ချင်းနေတူတူ Kimchi ဘယ်လိုတူတူလုပ်ခဲ့ကြလဲပေါ့နော်အဲဘာပါဝင်ပစ္စည်းတွေပါလဲဆိုတာလေးကိုရိုက်ပြထားပါတယ်အဲ့တော့ဒီနေ့ vlog လေးကိုတော့ကြည့်ပေးကြပါအောင်ရှင်အားလုံးကျေးဇူးတင်ပါတယ်